MS Radio ကိုနားဆင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဒီနေ့မှာတော့ပရိသတ်တို့ကစာရေးသူမောင်မြင်မှာပိုကလေးရေးသားထားတဲ့ထူးဆန်းသောမော်တော်ကားဆိုတဲ့ဇာတ်လမ်းလေးကိုနားဆင်ရမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဇာတ်လမ်းလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာပါအခုပြောပြမယ့်ဇာတ်လမ်းလေးကပေါ်ပေါက်ခဲ့တဲ့အချင်းကကြာခဲ့တာဖြစ်ပြီးတော့ကျွန်တော်ဟာပိုကလေးမြို့နယ်အတော်ဝေးတဲ့မြို့တစ်မြို့မှာအလုရမိမရပြီးတော့ပိုကလေးမြို့ကိုလေနှစ်နှစ်မှတစ်ခေါက်သုံးနှစ်မှတစ်ခေါက်တစ်ခါတလေအားနေလောက်မှတစ်ခေါက်ပဲရောက်ပါတယ်နှစ်ပေါင်းအတော်ကြာပြီဖြစ်တာကြောင့်ဗိုလ်ကလေးမျိုးကမိတ်ဆွေတငယ်ချင်းတွေတောင်အဝေးကိုရောက်နေကြတဲ့သူတွေမြို့မှာမနေကြတဲ့သူတွေကွယ်လွန်သွားကြတဲ့သူတွေစသည်စသည်ဖြင့်တယောက်ပြီးတယောက်ရောက်ကုန်ပါပြီလူမရောက်ပေမဲ့တစ်ခါတလေမှဖုန်းအဆက်သွယ်တဲ့အပေါင်းအသင်းတွေရဲ့မားချောင်းတားချောင်းကိုမေးရပြီးတော့ကျွန်တော်ရဲ့စာပေမျိုးစေ့ချပေးခဲ့တဲ့ဗိုလ်ကလေးမျိုးကိုကျွန်တော်ရဲ့ဘဝတက်တက်တာမှာမေးလို့မရဒါကြောင့်တငယ်ချင်းတွေကိုတရိယာတိုင်းမှာဘိုးကလေးမျိုးကိုပြန်ပြစ်ပါတယ်တခုသောမိုးရသည်ရဲ့လာတလမှာတော့ကျွန်တော်ရဲ့မိတ်ဆွေဘ ਹੁ တရားရုံးရှင်နေဦးတင်ဝင်းအောင်ကကျွန်တော်ကိုဘိုးကလေးမျိုးကိုအတူပြန်ဖို့တဲ့အဖို့ဆက်ပြီးတော့သူကလည်းဘိုးကလေးမျိုးသားဖြစ်ပေမဲ့မရောက်တာက9နှစ်လောက်ရှိပြီဖြစ်တာကြောင့်ကျွန်တော်နဲ့အတူသွားဖို့အဖို့ဆက်လာပြီးဒီလိုနဲ့သူအားတွေရဲ့ကျွန်တော်အားတွေရဲ့ညှိနှိုင်းပြီးတော့အစဉ်ပြေးတဲ့နေ့မှာဘိုးကလေးရန်ကုန်နေတင်မော်ကြီးစီးကပြန်ခဲ့ပြီးဘိုးကလေးကိုရောက်တော့မတွေ့တာကြပြီဖြစ်တဲ့တငယ်ချင်းရဲ့အိမ်မှာတယောက်တည်းနေပြီးတော့ငယ်ချောင်းနှောင်းပြစ်တွေပြောကြလက်ပိတ်ထမ်းပြီးတော့တောက်ကြစားကြပျော်ပျော်ပပနဲ့ငယ်ပွားလေးတွေကိုပြောကြနေအချိန်ကုန်ခဲ့ပြီးသုံးရက်မြောက်တဲ့နေ့မှာတော့ထော်ပိုင်ဆိုတဲ့တင်မောင်းကြီးကိုစီးကပြန်လာခဲ့ပါလေရန်ကုန်ကတော့မနေ့3နာရီခွဲလောက်မှာတင်မောင်းကစိုက်ခဲ့ပြီးတော့ကျွန်တော်လည်းအိမ်ကိုကကငါးစီပြီးတော့ပြန်မှုရွေပြီးတော့ကားတစ်စီးငှားလိုက်ပါတယ်အသက်ကတော့50ဝန်းကျင်လူကြီးတယောက်ရှိပြီးတော့စကားပြောကဖိုးကြီးကဥပရိယုတ်ကလည်းကောင်းပြီးတော့ကငါကကိုလေသူများတကာလေးလိုမတဲမဆမတောင်းတာကြောင့်သူ့ရဲ့ကားကိုငားလိုက်ပါတယ်ကျွန်ုပ်ရဲ့တူလီမူလီအထုပ်ပိုးတွေကိုတင်မောဘော်ကပေပန်းကိုတည်ယူပြီးတော့သူ့ကိုအကူအညီမတောင်းမိမဲ့သူဟာအလိုက်တတိဝိုင်းတည်ခြင်းဖြစ်ပြီးတော့တင်မောဘော်ကပကုံးတက်အလူသမားတွေကတိတ်မကြည့်ပေမဲ့သူကတော့ဟေးဒါငါညီကွာနေရပြန်လာတာငါပြည်စီငားလာသေးတာဘာဖြစ်လဲကွာအဲ့ဒါကြောင့်အားလုံးကငြိမ်ကြသွားပြီးမိတ်ဆွေအပေါင်းအသင်းလည်းပိုးပုံရပါတယ်ပကုံးတက်အလူသမားကအစရှာဖွေရေးအလေရဲအမှုတန်အားလုံးသူ့အကုန်သိပြီးတော့သူ့ကိုနှုတ်ဆက်ကြတယ်နောက်ကြပြောင်းကြကျွန်တော်ကလည်းဒီလိုလူမျိုးကိုသဘောကျတာကြောင့်ငားရန်လိုက်တာပါနောက်တစ်ချက်ကအဲ့ဒီလူမျိုးကားမောင်းတဲ့လူတွေရဲ့အပေါ်မှာတစုံတရာမိကြံခဲ့မယ်ဆိုတော့ပြန်ပြီးရောရနိုင်မှုတွေလမ်းစားကရှိပါတယ်ကားမောင်းထွက်လာတာနဲ့သူ့ရဲ့ကားချင်းကိုကျွန်တော်သဘောကျပြီးဆက်နိုးလိုက်တာနဲ့တောက်ကနေဆိုဝူကနေဖြစ်ပြီးတော့ကားဆက်တန်းကညက်ကားကိုလည်းတန်ရှင်းအောင်တာထားပြီးတော့ထုံးတန်တိုင်းပဲကျွန်တော်ကအတွေ့အကြုံရှာကျင်သူပြပြနေဆရာကြီးရဲ့ကားဆက်တန်ကညက်နေတာပဲဗျာနော်ညက်ဆိုဗျာကျွန်တော်ကကားကိုတရုတ်တည်းစီးတာဗျကားမောင်းလာတဲ့နှစ်ပေါင်းကလည်းမနေတော့ကားထာကိုကျွန်တော်ကသိတယ်လေဗျာကားမောင်းနေပြီမဲ့နားကိုအမြဲတမ်းစွန့်ထားတာဗျကားတွေကအတန်တစ်ခုခုကြားပြီးဆိုရင်ကျွန်တော်ကချက်ချင်းကိုအဖြေရှာတာကားဆက်တန်ကအစပုံမှန်ရှိရလားဆိုတာအမြဲတမ်းနားစွန့်နေတာဗျလမ်းတော့ကောင်းမှလိုက်တာလမ်းမကောင်းဘူးဆိုတော့မအားဘူးပြောလိုက်တာဗျဆရာအိမ်ပို့မဲ့လမ်းကောင်းလို့လိုက်လာတာဆရာရဲ့ဒါပေါ့ဗျာဘာပြည့်စုံစုံရိုတည်မဲဆိုတော့ကြာကြာသုံးရတာပေါ့ဗျပစ္စည်းဆိုပေမဲ့လေအရေးတကြီးကြီးလုံနေမဲဆိုရင်အပြည့်စည်းနေတာပေါ့ဒါနဲ့ဆရာကြီးကကားမောင်းလာတာဘာလို့ကြာပြီလဲနှစ်ပေါင်း20ကျော်ပြီဗျဒါပါနဲ့ဆိုတော့ကား6စီးကျော်ကိုကျွန်တော်လှုပ်ကြည့်ခဲ့တာမြက်လဲမြက်တယ်ကျွန်တော်လက်ထဲရောက်လာတဲ့ကားမှန်သမ ्या ကပြန်ပြီးရောက်မဲဆိုရင်တန်ဖိုးတက်လာတာဗျဒါပေမဲ့ဗျာကားစားပြီးမောင်းတော့ကပါပလီကားလေးတစ်ခုပဲမရောင်းကျင်ရောင်းကျင်နဲ့ပြန်ရောင်းလိုက်ရလို့အမျက်လည်းမရလိုက်ဘူးအရင်တိုင်းပဲဗျချောက်လာတော့တော့လုံကြီးသွားပါသေးတယ်မိပွိုင်းတစ်ခုမှကားရွက်သွားပြီးကျွန်တော်ဟာသူ့ရဲ့မျက်နှာကိုအမတ်တမဲကြည့်လိုက်ပါတယ်ခက်လန်းလန်းကဓမီတိုင်ကအလင်းရောင်နေတူသူ့မျက်ဝင်းကခက်ဝေးဝေးတနေရကိုတွေးနေမှလည်းကျွန်တော်သဘောပေါက်ပါတယ်သူ့ရဲ့စကားတွေမှလည်းကားစားမောင်းတော့ကပါပလီကားကားလေးတစ်ခုပဲမရောင်းကျင်ရောင်းကျင်နဲ့ဆိုတဲ့စကားကိုကျွန်တော်စိတ်ဝင်စားပါတယ်ဘာလို့လဲဗျဆရာကြီးရဲ့စကားထဲမှာမရောင်းကျင်ရောင်းကျင်နဲ့ရောင်းလိုက်ရတယ်ဆိုတော့နင်းနေထူးဆန်းနေလားလို့ထူးဆန်းနေသလားဆိုတော့ထူးဆန်းနေလို့ပေါ့ဗျာဆရာစိတ်ဝင်စားလာတော့မသိဘူးဗျာအာဘယ်နဲ့ပြောလိုက်ပါလိမ့်ထူးဆန်းတာဆိုရင်ကျွန်တော်ကအရန်ကိုစိတ်ဝင်စားတာကဲဒါဆိုတော့ကျွန်တော်ပြောပြမယ်ဆရာဒီလိုဆရာရဲ့ကားအကြောင်းမပြောခင်မှာကျွန်တော်ဘဝအကြောင်းကိုအရင်ပြောမယ်ဆရာဒါမှပဲလိမ့်ပက်လင်မှာကျွန်တော်ကားမောင်းလာတာနှစ်20ကျော်ပြီကျွန်တော်ကားမမောင်းခင်ကမိဘလို့စားထိုင်စားပြီးတော့ပိပိတီတီနေနေတာဗျကျွန်တော်ကတက္ကသိုလ်မှာဒူရီယာနဲ့အောင်တဲ့တီနေဘူးလေဒူရီယာနဲ့မပြီးခင်မှာမိမရပြီးတော့ကျောင်းကနေထွက်
အလုပ်လုပ်မယ်ဆိုတော့ဘာမှလည်းမေမေရရမလုပ်တဲ့မကိုင်းတဲ့တနေ့လောက်မိဘကိုဒုက္ခပေးနေသေးတာကံကောင်းကျင်တော့ဗျာတင်မော်သားကျွန်တော်အကိုကြီးကကဲမင်းအလကားမနေနဲ့မိမလည်းရပြီအလုပ်လုပ်ဖို့လည်းတင့်ပြီကွာမင်းကကားတစီးဝယ်ပြီးမယ်မင်းမောင်းပြီတော့ဒါပေမဲ့နေ့စဉ်နေ့တွေတော့မှန်မှန်အိပ်ရမယ်နော်ပိုတာမင်းယူအဲ့ဒီလိုပြောပြီးတော့ပါပလီကားလေးတစီးဝယ်ပြီးတယ်ဗျာအဲနံပါတ်ကတော့အနက်ပေါ့အော်ဒါလိုက်တာပေါ့ဗျာအဲ့ဒီခေတ်ကတသိန်းခွေပေးရတယ်ဗျာကားကလည်းတကယ့်ကိုအတင်ဒီပါတက်ပါတယ်စီးတာတော့တင်းနေတာပဲဗျာတနေ့မှတရားပဲပေးရတယ်အဲတနေ့မှအိန်းသားကဘုန်းကြီးကအာယုံဆုံးကက်ဖို့ဆိုပြီးတော့ကျွန်တော်ကားကိုလာပြီးတော့ငှားတယ်ဘုန်းကြီးငှားပါပြစ်မှုမနဲ့စောစောဒေးနိုင်ခွဲလောက်ထပြီးတော့ပြင်ဆင်ထားတာပေါ့ဗျာအဲကျွန်တော်ကားလေးကဘလောက်များအကျင့်ကောင်းတယ်လဲဆိုရင်ဝယ်ပြီးလာတဲ့ကတခါမှခက်ခက်ခဲခဲစက်မလို့ရအောင်ဒေါကနေဆိုရင်ဝင်းနေပဲအဲ့ဒါဘုန်းကြီးပြင်မဲ့လူတယောက်နဲ့ဘုန်းကြီးကြောင့်ကိုသွားကြတယ်ကျောင်းဝိုင်းထဲမှာကားဆက်ရပြီးတော့အဲ့ဒီလူကကျောင်းမော်တက်ဘုန်းကြီးပြင်ဖုန်းကြီးတွေနဲ့ကျောင်းမော်ကဆင်းလာတာတွေ့ရောကျွန်တော်လည်းကားကိုအစင်းသင်းဖြစ်အောင်ဆိုပြီးတော့စနိုးထားလိုက်တာဘွားတော်ကြီးကြီးတပားကကျွန်တော်ခေါင်းကမှလာပြီးတော့ထိုင်နေလေကျန်တဲ့ဖုန်းကြီးတွေကတော့နောက်ခန်းကိုကြော့တယ်ဗျထူးဆန်းလိုက်တာဗျဖုန်းကြီးတွေလည်းကားပေါ်ရောက်ရောစိုးစိုးကနှိုးထားတဲ့စက်ကအလိုလိုကိုရက်သွားတယ်ဗျအဲ့ဒါကျွန်တော်လည်းတက်တွေ့မှတ်တွေ့ဟိုကလေးဒီကလေးလှုပ်ကြည့်တယ်ကားမောင်းကစားဆိုတော့မပြေနေဘူးပေါ့ဗျကားကလုံးဝကိုနှိုးလို့မရအောင်အဲ့ဒါနဲ့လက်လျှော့ပြီးတော့ကားငါတဲ့လူကိုတောင်းမရတာပေါ့ဆရာရဲ့အဲ့ဒီလူကလည်းမျက်နှာမကောင်းမင်းနဲ့ကြောင်းမြင်ကိုထွက်စိတ်ကားသုံးစီးကိုခက်ခက်ခဲခဲငားပြီးတော့ဖုန်းကြီးတွေပြင်ရတယ်ဗျမိုးထင်းနေလင်းမှာကျွန်တော်လည်းမကနစ်တယောက်ကိုခေါ်လာပြီးပြကြည့်တော့သူဆက်နိုးလိုက်တာနဲ့ကားကတော်ဝီးပဲဗျသူကလည်းအံ့ဩနေတယ်ခမရကကဘာမှမဖြစ်ပါဘူးတဲ့ကျွန်တော်ကလည်းမယုံလို့စိတ်ရဆိုပြီးတော့ကျွန်တော်ကိုယ်တိုင်ပြန်ထုတ်ကြည့်တော့အကောင်းပဲဗျကျွန်တော်လည်းအံ့ဩသွားတယ်အဲ့ဒီကစတာဆရာရဲ့တခါတော့ကလေလီဟာပြင်းစည်းမှာကားရက်ထားတော့မိသားစု9ယောက်10ယောက်လောက်ရှိလိမ့်မယ်။အဲတော့ကနေတက်လာတဲ့ပုံရတယ်ဗျ။ရှီရီကွန်ဖျားသွားကျင်လို့ဆိုပြီးတော့ကျွန်တော်လှိမ့်ပို့တာ။တောင်ဘက်မှာသူတို့ဆင်းပြီးတော့ကားဆက်တောင်မရက်ရသေးဘူး။ဘုန်းကြီးတစ်ပါးကလာငားတယ်ဗျ။အလူအတွက်ရှီရီကွန်ဖျားစီကတင်ငန်းပရိကျော်တွေတင်ပြီးတော့တီတာစိတ်ကိုသွားကျင်တာတဲ့။အဲဒါကျွန်တော်ကလေကားဆက်မရက်ရသေးပဲ။ပရိကျော်ဆိုင်ကလေလူတယောက်အကူကြီးနဲ့ပစ္စည်းတွေကားပေါ်ဝိုင်းမိတင်တယ်။အဲဒီချိန်မှာဘုန်းကြီးကကားတကားဖွင့်ကားပေါ်လေထိုင်လိုက်ရောကားဆက်ကရက်သွားပါလေရောဗျကျွန်တော်လေကားပေါ်တက်စနိုးလုံးဝကိုမနိုးဘူးဗျအဲ့ဒါနဲ့ပစ္စည်းတွေပြန်ချအနာကားတစီငှားပြီးပြေးလိုက်ရတယ်ဘယ်တော့မှဒုက္ခပေးလေမရှိတဲ့ကားကအခုမှဘာဖြစ်ရပါလိမ့်ကျွန်တော်လေစိတ်ပြက်လက်ပြက်နဲ့ထိုင်နေတော့အနာကကျွန်တော်လိုပဲအငှားလိုက်တဲ့ကားဆရာတော့ကကျွန်တော်အဖြစ်ကိုတွေ့ပြီးတော့သူကလေတက်တရွေမှတ်တရွေလုံပြီးပါမယ်ဆိုပြီးကားဆက်ကိုနှိုးကြည့်တယ်ဟောဒီတော့ကျွန်တော်ကားဟာဗျာတကယ့်ကိုတော်ဝီပဲကျွန်တော်လေတော်တော်လေးကိုအံ့ဩသွားတယ်ဗျ။ဘာများလှုပ်လိုက်လို့လဲလို့ကားပြင်းနေသူကိုမေးကြည့်တော့ "तू ကလေဘာမှတော့မလုပ်ရသေးဘူး"တဲ့။ကျွန်တော်ကလေဒီကားကိုမောင်းတာမောင်းနေပြီမဲ့စိတ်ထဲမှာတော့သိမတင်ခါဘူးဗျာ။အင်မတန်မှတရေကောင်းနေကျွန်တော်ကားကအခုလိုမျိုးဖြစ်နေတာဒါဆိုတော့နှစ်ခါရှိပြီဆိုတော့တိုက်ဆိုင်တာတော့မဖြစ်နိုင်ဘူးလို့စိတ်ထဲမှာတန်ရရှိတယ်။နောက်တလောက်လောက်နေတော့တရက်မှာအဲ့ဒီနေ့ကမိုးကလေတဲတဲမဲမဲရွာနေနေကျွန်တော်ကတာဂီတကိုလူတစ်ယောက်နဲ့ကုံသေးချင်းတော်ကြီးပို့ပြီးတော့ပြန်လာတာ။အင်းဒီကရာဒီဥရကလည်းမကောင်းဘူးဗျာနားမယ်လို့စိတ်ကူးပြီးတော့တာဂေတာတရားနာကိုမရောက်ခင်ဝါဆိုမှတ်တိုင်တားလောက်မှာထီးဆောင်ပြီးတော့အဲ့ဒါမိုးကြီးဆူရွှဲနေတဲ့ဖုန်ကြီးတစ်ပါးကလှမ်းထားတယ်လေတကားကြီးရေဖုန်ကြီးမိုးမိလေလို့နေရလေတိတ်မကောင်းဘူးကွဗဇုံတော်လေးကကြောင်းတဲ့ကိုလိုက်ပို့ပြီးပါလားအဲ့ဒီလိုပြောလာတော့ကျွန်တော်ကလေဒုက္ခရောက်နေတာကိုကူညီချင်တာပေါ့တင်မဖေတက်ပါဖေကားတကဖွင့်ပေးလိုက်တာအဲ့ဒီချိန်မှာကြုတ်ရေကစက်ကိုရမထောင်းတော့ဖုန်ကြီးလေးထိုင်လိုက်ရောဗျာကားကဖြုံးနေဆိုရက်သွားရောဒီတော့မှကျွန်တော်ကားအကြောင်းကိုကျွန်တော်သတိရတယ်ကျွန်တော်သတိရတဲ့အချိန်မှာငါတော့မှားပြီဆိုတာသဘောပေါက်သွားတယ်ကိုကြီးချင်းမိမဲ့ဗျာကျွန်တော်ကားချင်းကအဲ့ဒီလိုမျိုးရှိနေတော့ဖုန်ကြီးကိုတောင်းပန်ပြီးစိုက်ကားတစ်စီးငှားပစ်လိုက်ရတယ်နောက်ကားဆက်ပြန်လို့တော့ကားဆက်ကအကောင်းမြကဲမထူးဆန်းဘူးလားဗျာဆန်းနေဗျာတကယ့်ကိုဆန်းနေဟုတ်တယ်ဆရာကြီးအဲ့ဒီကားရဲ့ချင်းကိုတိနေတော့ကားဝယ်ပေးတဲ့ကျွန်တော်အကိုကြီးကိုလေအဲ့ဒီကြောင့်ကျွန်တော်ပြန်ပြီးတော့ပြောပြမိတယ်။အဲ့ဒီကအကိုကြီးဝယ်တော့ကဘာသာကြားအတိတ်တယောက်စီကဝယ်လိုက်တာတဲ့။သူတို့လည်းအခုမရှိတော့ဘူး။နိုင်ငံခြားကိုပြန်သွားပြီတဲ့။သူတို့လက်ထက်တုန်းကဘာတွေလုပ်ခဲ့လဲဆိုတာကတော့ကရယကရှင်တွေပဲသိမှာဗျ။ကောင်းလေးကအကျင့်ကောင်းပေမဲ့ဒီလိုမကောင်းတဲ့ညင်ဆိုးလေးတစ်ခုတော့ဒါကျွန်တော်တို့ဗုဒ္ဓဘာသာလူမျိုးနဲ့မသိတော့ဘူးထင်နေဆရာကြီး။အဲ့ဒီကားလေးကိုချောက်လောက်လောက်မောင်းပြီးတော့ကျွန်တော်ပြန်ရောက်ပြလိုက်တာ။တကယ့်ကိုအရင်အတိုင်းပဲ၆လောက်တော့လုံကြီးတော့တယ်လို့ပြောရမှာပေါ့ဗျာအေးဗျာ
सियाजी ये कहो सिया राने बहुत रा या वाले संसार बिभाले जया वाले हो शिगा लेन्या ठेगा इंगा चनो इमे बिया ऐसी मा काजे दें चारो चनो ये सनी मशीनुगा इमो सुवाने ठगा लाबीरो पुए मारे के सियाई अच्छे मिया रोलु बिया नाउ टीचर सने ट्विजोनी चनो प्योजी निरे बिया सिया रोलु साही सियारी को प्यो बिया यारा अम्याजी अचोशी रे प्यो अरे चौंगारो सिया ट्रे सलेंडे बो शिने मारे नो चनो हा अहो तो भी लैंड चौलो तू ब्यो रे गो कयू साई नाटाउ लाबीरो टिका मारे तू गो चनो गा साही सिया बालु म प्योगे भी मे तू वा चनो गो साही सिया लो तिनी चिंगो रो अहो मी रामा निवो म्या सियाई ब्यो रा सलेंडे बो या मारे ठाबी मे ब्या चनो बालु साही सिया लो प्यो ने नाले चनो ले टिका मा म प्यो बो ओ अंगा गा निने से जो महुना मारो सिया कई नारे साबी ने साने से फे नीला गा एगो मेने गा चनो ती रा बो सगा प्यो बो सुबो अके खे यो ने ले सिया हा साई सिया सुरा ती बारे लीजा बारे ब्या अकु सियाई चनो इंगो ममी भी मुला नाउ ते लेंजो ये वेंगे बो सियाई ये काने में चनो मठामे नाउ ई सी सी सियाई सी का जलन रे जायन दे रे ब्या के तो भी सियाई नाउ जो यो नो चनो लागे बामे चनो हा सियाई ब्यो थे जलन ने का गाउ ने मा सी बी रो सा दबो फे ये ठो बो अचे ने का ठ्वे तो या नाउ को नी बी रो चिमी बारे ठी खा मा एमों सोवा ने ठ्व ला रे जनी दे मशे नु का भैया कादमा ने ती ला बी रो सगाउ री ब्यो निया ले अभी मा माउ नी रे अठे वे ली ओ ए तो वा ले ली याउ या ने या अति री का ने म्या ले ता अकु भैया कादमा ने ती ला ना ले तो जा लंजो नो सो बी रो वइन ला लो ठमी नी बारे ज्वई नी आउ मे सलन को ता ये बो ट्वई नी रे चनो का रो मशे नु को ठों सा टाइम बे मे मति बाहु क्वा सलन बी रो प्रीते रो का साए तु टू टू यी दा ठा रे ऐं नों चा के बु रे सो रे सलन ली को ना सिन या मा बे फिप बा रे तुमा सो नो अकु अतत 40 जो बी अमी गा रो तुमा टे जी गा ता नी याव म्वे दे बी रो 4 ने 5 ने ने कोलोन त्वा जा लो तुमा ये म्यमा नाउ टे नी याव म्वे बी रो अफी रो ngai गा ज्वा जी मा सीसी का गा ने अफो गा ले तजी सो रो अफी रो नी को 3 याव शी बी तो तरी थाव री फिप बी रो अफो गा रो ले ई गा 100 लाव शी रो कला री को अंगा जा अफी रो नी को 3 याव गा ज्वा जी ने नी रे म्यमा खि पिन्या री तिन जा बा रे अफी गा रो से दे मा औंगे मा म्यो को खो पी बी रो म्यो दु को खो पी बी ऐं खो ला गे दा बा अपो ले गा या रे पसन ने सा बी ता तमी म्वे ने अपे ये नी नियो गा रो पिन्या दे म्यो दु री ने यू जा बी असो या अलौ दी लौ जा यिन ने अपो फा रो क्वे लों जा टाई मी रे पेट नी रो ले लौ कला री ले कले बी को ब्यान गों बी रो खो युआ बी डी युआ बी ने ऐं जी रे तु रे फ्यै यु बी रो मा तुमा रो नी मा रे को म्वे दा बा अरी रो टा औ कला बा म्यो रो टी नी रा फि बी डी डों गा मी गा से चो रो पी 40 पी 60 मी ली वे बी रो तिता ऐं ली सा तुरो ញ ेम रे को चोंग था बी अमी गा रो ऐं शी मा लफ्फ ने अचो सोंग नी टिन याव मी दा गा लु गा ले मले रो अचुई जा ना ने साइन गा ले पियो ပြန် मा रे अरे छे मा तुमा गा रो असा को छो छन खन्या ញ ेम सन ने थमे ने हिं जो ngapi yi tu cha ne sa ya da mya bi अफे गु रो nga hin li တပတ် मा နှစ်ခါလောက် छ्य बी अफे गा रो nga को हिं नी म ज्वी जा ने ngapi yi le चै बा रे हा दा ने बे तुमा रो ញी मा तों याव ब्वे रि या ला रो ញेमा ញ ेम गा तुरु चाई दे तुरे ने लेटे जा भी लूचो लूडो ली री पिन्या री तिन यिन ने चाई के जा रा तुरु ले एंगा री ने मिदासु म्या लो दी एंग गो पाला जा रा पीरो ले दी डोंग गा योजा री अये तै पी यो म तौ जा दी रे अछि लबे ई साई म ठान जा रे तमत री अफे ने अमी गा ले लखन के बा रे दा ने तुमा गा एंग ने तै मोई रे चाओ मा चाओ सिया मा लौ पी रो ញेमा ញ ेम ने तुरु खिन मों री गा या तम्य ला हा गो तुमा गो पी बा रे तुमा गा नीले मा टे या रे चाओ गो टे पी रो ऐ मा सा मु ता मु अकों फन नी बी अपे ने अमे गा ले अतक गा जी ला बा बी सन ले ने ने काउ मी रो हे अतें अतें छट डो ले आ लों गा सा पी रो दा ने ऐ नों ने ញ्मा रे गा क्ली नी यों सी या जा रो ले तुमा गा बे क्ली रु ये अवे फो मो मो फन नी पे या ब्या मा रे ऐ दा ने अपे ये ញी नी यों गा ले पिन सिन सा रे फे ता तमी छन ना रे लु ले ऐ मैं या बाई ने नी जा पी रो တကားတလေမုံလေးဝဲလာအဖေကိုကြွေတူမတွေကိုလည်းချစ်ကြတော့တူမကိုလည်းဦးလေးတွေကစကြနှောက်ကြနေဘယ်နဲ့လေဟာဒီမျိုးကြီးကလည်းညီမတွေလိုအိမ်တော်ပြုတ်ပြီးတော့ကိုလင်ကိုသားသမီးနဲ့နေပါတော့လားဟမ်အခုတော့အားလုံးကသူ့အဖို့ကြနေရပဲရုပ်ကအိုရုပ်တောင်ပုတ်နေပြီနော်ပြူတော့ပြူကျင်တာပေါ့ကျမလည်းကြိုက်တဲ့လူတွေရှိပါတယ်နော်ရုပ်ချိုးသဘောကောင်းနေဒါပေမဲ့ငမွေးတွေလေပွေလေးတစ်ခုရပြီးတော့အိမ်မဲမရှိဒီလိုက်လာကြမှာဒီတော့နှခမ်းပဲ့ခြင်းမိမို့ပဲပြုံးနေချမောင်ကျော်နေ့စဉ်တုံရင်နဲ့အလုတ်ဆင်းရတယ်ဆိုတဲ့တချင်းလိုပဲ
တတိယလေကျမတို့လာမကြိုက်ဘူးတော့ရေသူမကအဲ့ဒီလိုပြောလိုက်တော့ဦးလေးတွေရောအဖေမီတွေရောရှည်လိုက်ကြတာမှဟုတ်ကျောင်းစရာတွေဆိုရင်သူမတို့ပြန်ပြီးတော့ကြိုက်တော့မလို့ရုပ်ချိုးတဘောကောင်းကျောင်းစရာအလုံးနဲ့မိဘကိုလိုကျွေးနေတဲ့သူကလေအခုတော့အိမ်နောင်နေလေကြောက်ကုန်ပါပြီဒါနဲ့အသက်ကလေအေးရင်စားရင်လေ50တနည်းတည်းရှောက်လာပါရောကုန်စည်နှုန်းကလေကြီးလာအဖေမီတွေကလေ80ငါးနဲ့ပြစ်လာတော့စေဘူးလေးကလေကု
Tumale, a pine amidre, what da ne yet, don't yes or no, a say da wede. Tane, what da de siba, holo gine, canacana, sumiamare. Dua, nidane, where I go. Tu venido, tumaga, pipe, sauni vido. What da dega? Lali, piogi siamae. Siamagale, a piu amiude, where I go, ya. Jimongale, where do piba be? Oh, hola, a piu miu shidana. Gudo lobia de bia. Dima, a pay me machida, jabi bia. Ke, did only chilebon. Anilo purane, what da de gale, chile bio. Ke, nade da jolibia. Nade da bubi. Tane tuga shubio, tumae chinego te, tadovino. Tunoga, swedinine, mima gidio, a mere lailara, tuyanelli. What da de aro? Ke, siama, shudolido. Tiuga, the tibia. Sishiga, tisane, dajigo, binali. Mosubu, ataga, lizekunene, shidia. Tanioga, ain't on the ribia. A manepe, a pine, tila yon. Nani, piamobia. Era dua, engune, chipiojia. Kudule, loni, abia. What are the ji, puroma, three talido? See, she got pidia pele, neta dagine. She got this and yilu puroma, three tabido, chimide. See, she got pidia pele, neta dagine. She got this and yili. Tuma ine, got the medeno, doine. Tuma alolo de, jumpinilo. Need a tumaga, lancho dora. Kumatamilo, matida mani. Tabi me, see, de maro, need a tuya mani. Tuya po, mimaji, chinone, pionama. Duga, moinga sango tai. Now nidima, moinga sang winganima. Tumane, drillo, moinga sawa, ono, kodiye. Tumagale, sage babi, nibazi, subido, shongayare. Takaro, duro, dioye, lamon, we loda. Sidega, durigo, wada posi, jetta posiri, jojo edune, tobio, winiali. Tumagole, drillo, tuyego, mimajia, chinega, natto, nabido, tumago, bide. Tumagale, attainbido, shula bido, Indian trida, de ino sali jara. Possibly, Punuiniame. Erane, the la jojolo jaro. Tumale, jumbi de yesro. Sego, the pipi lari. Tu ye tisan shima. Side mima, mayalo. Wada de gile parabo. Sheni jana. Tumale, trio, sidega. Ho, lavi lavi. Tilu piovio, tisanego, suego jari. Ariniga, tisangale, pedili. Lajava, ya, lajava. Tiniga, deo nidiguni. Kuye, misurigo, jujinuno. Muriani, chepio, labura. Aborego, dejava, ya. Tilu piovio, tua shia deadly. Abortego yodo, sobe one yine, pientalida. Begono, bonaraga. Nagong, what cogin, what dagin, what de uzo, totu lutarale, padide. Causway jo, jazan joriale, miaibe. Pazo a gong legale, joladide. Kagri a gong leg jovio, a diue jori, otarale, paye. Sanemu hino, pacanigale, a jibe, parabo. A shake lirile, penguin in a tibido. Nenedo, dojava, surane. Doja, saja. What are they diga? Duale, dio gabia. A sherry tepido, pito de durio, nebilo, jija, sajane. Anima, sani jaro, siretriga. Ke, sisi don lagore. Hori kujimongaro, tomabe. Anido piovio, tajaro. Dumale, sale sanebe. Matabe, sale yana. Nijabong ya, nijabong. Dilu piovido. Jujo edine, tutare. A totrosi, bibido, zoema, tatanili. Dumagale, sarago, lesa de. Pagane, songingo, chaleo. Tuma lago, gaimiro. Oh, genom onen uya. See the riga, pioja nebia. Kamia, a pioji, debio, inrishide. Logale, tedembia, siama. Ataka, lize nide. Genoale, mosubuya. Ataka, lizego. Daniel gale, ain't on jani babi. Murema, nibari. Negino, dima, desan, yamiro. Manesa, sabi, nani, pianeli. Genoa, a pitio city. Amiga, diogabia. Buddha, badawa. Deo se, gadari, labido, sejavari. Oh, genome, you wow. Come out, Rita, Nani Jovabi. May I, ya, you may, segumi bari. Come out, jetty, geno somnubabia. A kudo. Ailo, piovido, do my ye lenapago, do lene sobi, sobeboma, do my ye lego, do gone pi, gongono, tarili. Biro, sabi, piovia mari. Tima, genone nibabia. Bama li machine, tibesile mlene, a po shibari. Jonesia mabe, sabi yolo. Genoma, piodi, mada.
အခုတော့ကျွန်တော်တို့မှာအချင်းကမရှိတော့ဘူးဗျကျွန်တော်နားမှာနေပါဗျာကြည့်နေရရင်ကိုကျွန်တော်ပြောပါပြီနော်ပြောနေရင်လည်းသူမရဲ့လက်နှစ်ဖက်ကိုလေသူ့ရဲ့လက်နဲ့စုပ်ပြီးတော့မျက်နှာနဲ့ဖိထားတယ်လေသူမတဲ့ငါးနှစ်ကြည့်ပြီမေသူမတဲ့ကိုငယ်မယ်ထင်းရအောင်အရွယ်ကတင်တာကိုကျွန်တော်ဒီစကားတွေဘယ်သူကမှမပြောဘူးပါဘူးသားတို့အမေနဲ့မိဘချင်းပြောဆိုပြီးထားလို့ညားခဲ့တာပါအဲ့ဒီလိုပြောလာတော့သူမစိတ်ကဘယ်လိုဖြစ်သွားတယ်မသိအခုချက်ချင်းကိုသူ့ရဲ့ခေါင်းနဲ့ဖိထားတဲ့သူမရဲ့လက်ကိုဆွေးပြီးတော့မယူဝင်နဲ့ကျမစဉ်းစားမယ်နော်အဲ့လိုပြောပြီးတော့လက်ကိုဆွေးယူရတယ်သူကလည်းခေါင်းပေါ်ကြည့်ပြီးတော့ပြုံးမြတယ်လေကျွန်တော်စောင့်နေပါမယ်ဗျာရမယ်ဆိုတဲ့စကားကိုကျွန်တော်စောင့်နေပါမယ်မနေပါဘူးအိမ်ကိုပြေးဖို့လှုပ်ထားတဲ့အထုပ်တွေဒီနောက်မှာတော့ဘေးနာကစပွဲပေါ်မှာတင်ထားတဲ့ကြွကြွအိတ်သုံးနှုတ်ကိုယူပေးပြီးတော့သူကရှိကဆင်းသွားပြီးအိမ်ရှိကစိုက်ကားကိုခေါ်တယ်သူမကလည်းရှက်ရှက်နဲ့ပဲစိုက်ကားစီးပြီးတော့ပြန်လာခဲ့ရတယ်လေအလုတ်ပည့်ရဲ့ကြောင်မီးရင်မို့အိမ်မှာလူဆုံးရှိနေကြတော့ဗော်ဒီလုံနေရလေဈေးမွေပဲနဲ့ချက်ပြီးသားတွေဝဲလာတာလားကလေးတွေကပြောပြီးတော့အထုပ်တွေကိုဖြေးကြတာကြက်ကောင်လုံးပေါင်းကတကောင်ဝက်ကင်တွေအသားကင်တွေခောက်ဆွဲကြော်တွေကြာဆန်းကြော်တွေပဇွန်တို့ကြော်တွေမှအများကြီးပဲအဖေနဲ့အမေကိုတပွဲပြင်ပြီးအားလုံးကမက်တွေညီမတွေကလေးတွေများစားလိုက်ကြတာကုံတော့မကုံဘူးလေပြီးတော့ဝက်သားကောင်ချင်းတို့တွေလိန်မော်ဒီပန်းသီးတွေကလည်းအများကြီးပဲဒါနဲ့သူမလည်းဖြစ်ကြောင်းအကုန်စင်အဖေနဲ့အမေကိုပြောပြလိုက်တော့အဖေနဲ့အမေကသဘောကျပြီအဖေလို့သူကတော့ပြုံးလိုက်တော့သမီးမဟုတ်ဆိုးဖို့ဆိုရင်အဖေသဘောကျတယ်အမေလို့သူကလည်းဟုတ်တယ်သမီးသမီးလည်းအမေတို့တအိမ်လုံးရဲ့ဝတ်တရားတွေကိုပြည့်စုံခဲ့တာနှစ်လဲမနှဲတော့ပါဘူးကွယ်သဘောတူပါတယ်ကဲသမီးသွားပြီးတော့စကားပြန်ခက်ချင်းချင်းပဲရုံးမှလက်ထက်မယ်လို့အဖေတို့အိမ်မှာဖုန်းကြီးငါးပါးပြင်ပြီးတော့ဆွန့်ခဲ့မယ်ဒီလိုပြောတော့သူမလည်းစကားပြန်တော့သူကသူ့ဈေးရှိပတ်ဝန်းကျင်ကဆေးရောက်အရက်လူကြီးကဈေးရောက်ဖိတ်မယ်။သူမတို့ဆွေမျိုးနဲ့အင်းကြီးချင်း30လောက်ဖိတ်ပါတဲ့။ဒံပေါက်ပွဲတရာမှာပြီးမယ်လို့ပြောပြီးတော့နောက်တဲ့3ရက်မှာရွှေဆွေးကျူးက2ချက်သား၊လက်ကောက်က2ရက်2ချက်သား၊စင်ချေ9လုံးစီထားတဲ့လက်စုပ်ကတကွင်း။သူမကိုလာပြီးတော့ပေးတယ်လေ။အဖေကတော့ငွေ9သိန်းနဲ့မင်္ဂလာဆောင်ပြီးတော့နေခင်းမှာသူမသူ့ရဲ့အိမ်ကိုလိုက်ခဲ့ကြမယ်။အိမ်ကျတော့အပေါ်ထက်ရောဂရင်အစ်စ်၊ချနောင်အစ်စ်၊မှုရအခင်၊စောင်အစ်စ်တွေနဲ့ပြင်ဆင်ထားတယ်လေ။လုံကြီးကတော့ကီမိုနိုကငားတယ်အင်ဒိုနီးရှားပါတွေကငားတယ်ဖို့ရှန်အီရှန်အင်ကြီးချုပ်ပြီးသားတွေကစဲတယ်ဘောလီတွေအောက်ခံဘောင်းမီတွေလည်းပါရဲ့ဈေးတွေကဆက်သမားတွေကိုဝယ်ခိုင်းလို့ချုပ်ခိုင်းလို့ဝယ်ပေးတာလားဗျဒီလိုပြောလာတယ်ဗီဒီယိုအစ်စ်ကြီးမှာကျူမတွေလို့ပြတယ်အလှပြင်းတဲ့ပစ္စည်းတွေကလည်းဒိုရူတို့လိုရှင်းတို့မိတ်ကက်တို့အစုံပါပဲလေမနဲ့စောစောအိယာကထဘာလို့မလို့လဲဘာမှမလို့ရအောင်တော့တော်တော်ကြီးမှအဝတ်စားတွေဝိတ်ပြီးတော့ဈေးဝယ်မယ်မဝင်ကားစားကြမယ်ရှူလေးလေးဝတ်ထားပါနည်းနည်းလေးကိုအဲ့ဒီလိုပြောပြီးဖတ်ထားလို့တော်တော်နဲ့အပြင်ကိုမထွက်ရဘူးလေ။ तू ကမိုးဆိုးဖို့ဆိုပေမဲ့ तू မကတော့အချစ်ဦးဆိုတော့ချစ်တာပေါ့။ကဲမင်းမပတ်စံနေလည်းရှိတယ်။တုံးအိမ်ကူမိမကြီးကသူ့ရဲ့အိမ်နောက်ဘေးတင်နေတာဆိုတော့၆နာရီဆိုရင်ရောက်လာတယ်လေ။မိမကြီးကချင်းနဲ့နောက်ကလိုက်တယ်။ तू ကဈေးဝယ်ပြီးတော့မိမကြီးပြန်မှ तू နဲ့ तू မကမွေးငါစားကြတယ်လေ။အိမ်ကျတော့မှ तू မကြိုက်တာကော်ဖီဖြစ်ဖြစ်ဟော်လစ်ဖြစ်ဖြစ်ကြိုက်တာပြော။ तू ကဖြိုပြီးတယ်လေ။ပြီးတော့မှသူမကြိုက်တဲ့ဟင်းကိုပြောအင်ကူကအားလုံးချက်ပြီးတာသူမအိမ်တော်ကြမှာသူမရဲ့ညီမငယ်ဈေးဝယ်တော့ဈေးတွေကိုသူမတို့ဈေးဝယ်တဲ့အခါစုံပြီးဆိုရင်သူကဝက်သား50သားဖြစ်ဖြစ်ကြက်ကောင်ဖြစ်ဖြစ်ဝဲထည့်ပေးလို့ညီမကသူ့ကိုအဝေးကမြင်ရှောင်ပြစ်တတယ်လေဒီလိုနဲ့သူ9ရက်လောက်ပြားတယ်သူ့သားနှစ်ယောက်ကသူ့ကိုကြည့်နေကြဆရာဝန်နဲ့သူနာပြုတ်ခေါ်ပြီးတော့ကုတ်တယ်အသေးနေနေချောက်နေတယ်တဲ့သူမကကြောင်းကခွင့်ယူပြီးပြုစုလိုက်တော့တက်တာသွားတယ်လေဆရာဝန်ကတော့ခမရမိမရနေပြီလားဗျခမရမိမကမအိပ်မနေပြုစုတော့ကျွန်တော်သဘောကျနေတာဗျဒီလိုပြောသွားတယ်လေဒါနဲ့ तू မလည်းအမေတို့အိမ်ကိုမရောက်တာတလားလောက်ရှိတော့ तू ကလည်းနေကောင်းသွားတာနဲ့ဟိုမကလည်းမိဖို့ကြောင့်တခုလုံးပြိုးကျလို့အိမ်သားကိုရတယ်လို့တခုခုနဲ့ပြန်ဆောက်ထားပြီးမိဖို့ကတော့အိမ်နှဲကိုရှေ့ပြီးတော့ချက်နေကြတာညီမတွေကလည်းပတ်စံရှားရတာမရဘူးလေမှန်းကြီးစေသိန်းလောက်ကုန်နိုင်နေတဲ့ तू မလည်းစဉ်းစားတယ်အိမ်တော်ကြတာ9နှစ်ရှိပြီ तू မကိုမင်္ဂလာဆောင်ပေးတာလေတင်တယ်လို့ပဲသူမကိုရှေ့ဝဲစင်နာကတော့ဒီတိုင်ရှိနေတာပဲသူမရဲ့အဖေမေတွေမိဖို့ပြင်တာငွေစည်သိန်းကိုမကိုတမီးကြီးပတ်စံရှိတဲ့လူနဲ့အိမ်တော်ကြနေတာဒါလေးကိုသူမအကုန်ခံလိုက်မယ်ဆိုရင်ဆွေမျိုးတွေဘလောက်တောင်သဘောကျမလဲဒီလိုစိတ်ကူးပြီးတော့ပါဇက်ကထုတ်ပြောရမှလည်းရှက်နေတယ်လေဒါပေမဲ့အိမ်မြန်ရောက်တော့ကျမတို့အဖေနဲ့မိအိမ်လေးကနောက်ပြေးမိဖို့ကြောင့်ကြီးပြိုကျသွားပြီအိမ်သားလေးပါသွားတယ်တဲ့အိမ်သားတော့မနှစ်ယောက်ကယာယီအိမ်သားလေးလှုပ်ပေးထားတယ်ဒီလိုပြောတော့သူကဘာမှမပြောတွားကြည့်လှုပ်ပေးလိုက်ပါငွေဘလောက်ကုန်ပါလဲလှုပ်ပေးလိုက်လို့ပြောမလားလို့
Tuma senza rama bioro, tiro mawe, tuba kuba go, toja jire. De la deca, mene sozo, nileza tmingo, solido he subido. Tua torari, tu dadio gale, palu, tesile, pedari. Tumale, jambilu, engu mima jile, mala kemene, tuma engu shenia. Piruma, todanane, trilu, punido, pesan, tengunese, terarili. Jondi dali, telo, tidari maro, sin de denoa, lego ga dien, sin alone chose lo pare, sejo ga de go. Saint alone Nakajiga, Dian. Saint alone Chirare, Nakajiga, Dian. Shuigang has it, Jatala Shire. Shu lepet you got the cook. To me, my ye, debone. Truly, my ye, debone yidile, do ye hardily. To Mali, Togo, Pianke. And so is a wego, Kare Tara Milo, Ted Holiday. So wait a maro, need a tumutare, Pesani tinne. Lingat in Lodo, she ye. Mucho sama, do a pianare. Do ye daga, garni, bubio, pianaro. Ote the garri, be. A mogo delare. Ke, Tamile sabi bigua. Huluga de diluatene, Niro miadare, ejazo. Tumago, eare, suetunelli. Tumare, layarabo. Cananido, tu ebiodore. Tumagaro, eri ema, jibu jiri, ye chudulu. Tuma mibari, atashise, nini regule. Si iline, emoma, ye chuse genabo. Pura inaline, wise genabo. Edali lo bibu, purago, tua sagama piamu. Elurama piouli. Dijare ma tua, a yes on nene, petalo, nini yanire. Eram neodo. Moinga lebidosa. Timmy wine che, Nileza sabido, jungle doa, Nani piana. Dune timin sabido, ea mungima. Chima piorara, pelule. Apiro mibu jani, pimibuli. Muale jaroma, let the male shaya ome. Ha. A pine mia, a tunid the mania shira, jija loma wo. A pine mille, uni jami, the ele ariinga, the meat the man, yiwe yujama. Me punida, manim saima uga. Me interbe ngabume, city tamanine. Penitamani Masayama, eh? Jama, the me jizo. Lungeri madenine, niyama. Jama inondiga, pasanshi, yaujani, inon charali. A pay mini, impianida, pimide, so then name, yujina po. Shine manyavene, bujisone, jamaga, puya mawe. Tumale, jomilu, ima shinino, tu daji delabio, sayo tetane, a pila in pile basovi, bibio, sinuarili. Gileto, sajuri. Tisine, tight, murega, tight alo, tu daniago, a pilu bilete, sajo. Auga tuleman tulari, sajogo tuma miyano, labirari. Aku tu di dome sui, tide poga tumago, quibi webi simo. Tumagayo, matibula. Tisajo loda majadibu. Tuma tene suebo tinabio, tuma pianpeta. Ho kunalarunga, yma wangwe shire sali. Ama, tomaru sima, jushin temyabu, lulonilo. Ama aluga trebio, labala. Delago, nadin doni yame. Niza sajali, jamasima, niza. Jamakalirule, pinya temibala. Ainunga, nga ino jani bihe, malaro bulu, sabia naida. Aku tusigo, sahi lede. Nyama, nga lame segure. Jushin yujine luri, shidi la soro. Amada lada lage. Jushin yujine gliri mialu. Tumara, jushigan punarede. Lage bari. Erane tumare, genanago, atamia on, lumave. Tumata ngeje mauvima shide. Jushin piane, dela de dinidino jari. Tumae, mauvingo domelu, segulede. Dilu pioro. Domane guari. We say the Piba Melumia, Piumla Made. Movia, Nini Libe, Tobo, Tibetaka Piana, Nali, Lajin Lama Bo. Inli, Jama Sinda Bome, Guyo Jowle, Lomari. Nini Libe Gua, Mahayle Piana Gibo. Tuma Nonima, Jonga Tabu, Sholadine. Lee Lemado, Weta Bibi. Tune Menepe, Moinga Zide Masa. Nileza Tamile, Emasa. Tudari Jolama, Tua Oteco Sinori. Tane Tumale, Sweju Lego Neget, Lesudri Chu. Shide, Belenegane, Belelesuligo, wait. Do ye swejuri, lagaudi, lagaiwane, tubido, kaumima ta. Jonsin lungi, digo, webido. Jonome bonsane, trukebi, kalenajama, ngaga sibido. Leyen e lara, tenai loma, leyen trek. Diki loma, shodabe. Ehaga, sidwili. Angagane, do ye inchigo, shalado. Eh? Ama jolare? A maidune, a pitumane, najare, limia suro. Jozu jarili. A pene mea, pina temilo, druri, poyajara. Erane tumadre, decan carinine, muyarine, lobide, temini, inidule, mazon webidili. Nebelonido, Nemayo jaga, Shangunga, Nemaji, Yongo, Fonsebido, Muise de Amyamu, Piovido, Pengani, Luleta, Jaujago, Bionelo, Fone Mari. Nobama, Nemangesiga, Fonarili. Mamayoja, Engo Lamide, Mati Wulu Pioro, Tum Ovingo Dobio, Demulon Shara, Mushi Wude, Peu Dolide, Tumarule, Mati Usuro, Pianorelo, Fonsedili. Now tell Laloma, Yamaga. Mamayoja, Larede. Tu, Mima don't yodon, Lasajari. A
သက်30လေးပါတယ်တလအတွင်းပြန်မလာရင်သူမိမယူလိုက်မယ်တဲ့သူမဖုန်းနဲ့ပြန်ပြောလိုက်တယ်အမလည်းဘယ်ရောက်လဲမသိဘူးမိမသာယူလိုက်လို့ပြောလိုက်နောက်ကိုသူ့ရဲ့ကြောင့်ငါ့ကိုလာမပြောနဲ့လို့ပြောလိုက်တယ်အဲ့ဒီအိမ်မှာလေသူမကငါ့ရီပစုံတွေကိုမြမလိုချက်လို့စားကောင်းကြတယ်လေအဲ့ဒီမှာအင်းကူကရခိုင်လိုချက်တာစားမကောင်းလို့လေသူမဟင်းချက်ရတယ်သူမမိုးမလင်းခင်ထဈေးသွားပြီးဟင်းစားအိုးချက်ပြီးတော့မှစားတင်တာတလောက်ကိုနှစ်သိန်းကျော်တော့ရတယ်လေသူတို့လင်မယားတင်ပေးလိုက်တဲ့ငွေစည်သိန်းကိုသူမပြန်ပြီးတော့ပေးတာလည်းမယူကြဘူးဒါနဲ့ရန်ကုန်ကိုပဲနှစ်သိန်းလွှဲပေးလိုက်တယ်အဖေနဲ့အမေတို့စားကျင်တာဝယ်ကြွေးကျမရင်မကောင်းရင်စေကူဖို့ထားနင်တို့တွေမတုံးနေလို့မှားရတယ်မနေ့ရောက်ကလည်းယာရုတွေတို့လို့လကတွေလည်းတို့တော့သူမပို့တဲ့တလနှစ်သိန်းကိုလည်းအဖေနဲ့အမေတို့ဘန်းမှာအထားတယ်လို့ပြောကြတယ်ညီမနှစ်ယောက်ကတော့ဖုန်းတစ်လုံးဝယ်ပြီးတော့အဖေနဲ့အမေကိုဆက်ပေးကြတော့သူမနဲ့လည်းစကားတွေပြောရပါရဲ့မီးလုပ်ပြီးတဲ့ဘိုးတိုင်းအင်သားနဲ့ရေချိုးကနဲ့အဖေနဲ့အမေရေဝင်ချိုးရတဲ့သမီးရဲ့မိဘဆောင်လည်းအစ်စ်ဖြစ်သွားပြီဆောင်းတွင်အေးတဲ့အခါလဲမိတွေကရင်ွေးကြူပြီးလို့အဖေတို့ရေဘူးရေအင်းနဲ့ရေချိုးရတယ်ကွယ်သမီးပျော်သလောက်နေနော်ဒီလိုကြတော့သူမဝမ်းသာတာပေါ့နောက်ထပ်နှစ်နှစ်နေပြီးတော့ကျူရှင်ယူခြင်းနဲ့ကလေးတွေကိုဈေးလျှော့ယူတယ်မပေးနိုင်တဲ့ကလေးတွေကိုတင်ပေးတယ်ညီမတွေမောင်တွေကိုမြမထမင်းဟင်းတွေရှက်ကြွေးမိုးဟင်းငါတွေချက်ကြွေးနေတနေ့တော့အိမ်ပြန်ရောက်လာတော့ညီမကြီးစီကဖုန်းလာတယ်မမယောက်ျားအိမ်ယုံလာတယ်နေ့မှဘယ်မှာလဲတဲ့ငါတွေ့မှဖြစ်မယ်တဲ့ငါ့ကိုလာဆက်တဲ့ဆရာဝန်မကသူ့မှာအမေကအသက်က85နှစ်အကူကကျောက်တစ်ဖက်ခြေတလုံးကပြက်နေတဲ့အကူနဲ့အမေကိုငါ့အိမ်ခေါ်ထားမယ်တဲ့အဲ့ဒါတွေကားတစီဝေပေးရမယ်တဲ့ကားကတင်းသွင်းရအောင်တန်းနေကားတဲ့စင်နေခက်စင်လက်ကောက်စင်ဆွဲကျိုးစင်လက်စုတွေဝဲစင်းမှငါ့ကိုယူမဲတဲ့လှတော့လှတယ်အသက်ကလည်း30ပဲရှိသေးတယ်တဲ့ငါကတစ်ဆိုင်နဲ့တိုက်လေပိုင်နေမိုးဆိုးကိုလည်းဖြစ်တယ်ဒီတော့ဓာရီတင်တော့မှယူမဲတဲ့ငါစိတ်ဆိုးလို့မယူဘူးလို့ပြောလိုက်တယ်နေအမကိုရောက်တဲ့စီငါလာရှာမယ်နေတို့တိကိုတိရမယ်လို့ပြောသွားတယ်တနာပါတယ်မမရဲတဲ့ပြောလိုက်ရမလားတဲ့အမလီတော့မပြောနဲ့တိလရှင်ဝင်းလို့မပြောကြနဲ့နော်လို့လည်းပြောလိုက်ရောနောက်တစ်ပတ်မှာတိလရှင်ဝင်းဖို့ကြံလိုက်တယ်လေဆရာတော်ကတော့အမြဲဟောပါတယ်ကိုအကြောင်းကိုပဲကြည့်ကိုမကောင်းတာလှုပ်တာလဲကိုပဲသိတယ်ကိုကောင်းတာလှုပ်တာလဲကိုပဲသိတယ်ဒီတော့ကိုသွားရမယ့်လမ်းကိုကိုပဲသိတယ်တဲ့သူမလှုပ်ခဲ့တာတွေသိပြီသူမငွေ3000ယူပြီးတော့ဆရာလေးတွေစီမှာတိလရှင်အဝိဝဲဖို့သွားတော့ဆရာလေးတွေကသူများလူသားတွေဝတ်စုံတွေရှိတယ်လေးစုံယူသွားတယ်စောင့်နေချောင်းတွေလည်းအဆုံးရှိတယ်လူကြီးပဲလာခဲ့တယ်လေညီမဝန်းကလေးလင်မယားကလူတရားဖိတ်ပြီးတော့ထမင်းကြည့်မေးတယ်အဖေနဲ့အမေရဲ့ညီမကြီးလင်မယားကလည်းလေရင်နဲ့လိုက်လာကြတာ။သူမတိလရှင်ဝတ်တဲ့ပွဲမှာအဖေနဲ့အမေကိုသူမကြောလိုက်တယ်။ရန်ကုန်ကတော့မလာတော့ဘူးတဲ့။သူမရဲ့တိလရှင်ပွဲကမတမေသေးတဲ့။သူမအိမ်အောင်ကြာဘူးတယ်လေ။ပရိသတ်တွေနားဆင်ကြရတဲ့ဇလန်လေးကတော့စာရေးသူတူတူရေးသားထားတဲ့အိမ်အောင်ကြာခဲ့ဘူးတယ်ဆိုတဲ့ဇလန်လေးပဲဖြစ်ပါတယ်။နားဆင်အားပေးကြတဲ့ပရိသတ်များအားလုံးပဲစိတ်ဤချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနဲ့ပြည့်စုံပြီးတော့စီးပွားလက်လာပါများတိုးတက်ကြီးပါကြပါစေဗျာ။